နာပေါ့ကျွန်တော်တို့ပြည်သူတွေကကျွန်တော်တို့ကိုဟိုဒီလိုမျိုးဝိုင်းပြီးတော့အပိထောက်ကကြတော့ကျွန်တော်တို့ဒီစိတ်ကိုကြော်ဖြတ်နိုင်ကြတော့ပေါ့အဲ့တော့ဖြောင်းနဲ့ဒေးတဲ့မျိုးနဲ့ပြည်သူလူတို့ကိုကျွန်တော်တို့ကျေးဇူးတင်တယ်ပြည်သူတွေအပြောင်းလဲကိုလိုချင်နေကြတယ်တွတ်တော်တဲ့ရောက်ရင်ကျွန်တော်တို့တွတ်တော်တဲ့ရောက်ရင်ပြည်သူလူတို့ရဲ့ဒီနေ့ကျွန်တော်တို့ကြုံတွေ့နေရတဲ့အလုံးကိုင်းလုံးလမဲ့ရင်ဖြစ်နေမှုတွေလောက်ကရှားပါမှုပြဿနာတွေအဲကျမကြီးလေးချနေတဲ့အပိုင်းတွေအဲစီးပွားရေးမှာခက်ခဲဖြစ်နေတာတွေအဲဒါတွေကိုကျွန်တော်တို့ပြည်သူလူထုကိုသာအဲလွတ်တော်တွေမှာကျွန်တော်မမှန်ကန်ကန်နဲ့တင်ပြနိုင်မှုကြိုးစားမှာပေါ့ကျွန်တော်တို့မြို့သားမြို့ကြီးအဖွဲ့ချုပ်ကဂျပန်ယူကောက်ပွဲဝင်တဲ့ရွေးချက်ကဒီရွေးချက်အချက်၃ချက်နဲ့ကျွန်တော်ဝင်လာတယ်ဘုရားဥပဒေစိုးမိုးရေးရဲ့နောက်တစ်ခါရောင်ပြည်တွင်းညဉ့်ညံ့ရေးရှိဖို့နောက်2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လည်ပြင်ဆင်ရေးအဲ့ဒီအချက်တွေကိုကျွန်တော်တို့အများကြီးကြိုးစားရအောင်ပါပေါ့ပြည်ပြည်ကြောင်းလဲဖို့ဖက်တော်တွေမှာညှိနှိုင်းနိုင်နိုင်နဲ့ဆောင်ရွက်မှာအများကြီးပါကျွန်တော်တို့မှာခေါင်းဆောင်ပေါင်းတယောက်ရှိနေတာလို့ကျွန်တော်တို့ရဲ့ကောင်းဆောင်ပေါင်းနဲ့ဆွေးကြဥ်ဆောင်မှုတော့ကျွန်တော်တို့နောက်ကနေပြီးတော့ဥဆောင်မှုနောက်ကနေမမကန်ကန်နဲ့ကျွန်တော်တို့နောက်ကနေပြီးတော့လိုက်ပါဆောင်ရွက်ဖို့ပေါ့